င်္ဂလာပါဘောပြည့်ရက်တရားဘလို့ချိရလဲခဏပြောရည်အင်းကြီးကိုယ့်ရဲ့မိုးတော်တဲ့အင်းကြီးဝတ်စားအဟောင်းတွေကိုကိုယ့်ရဲ့မွေးနေ့ညမှာပဲဖြစ်ဖြစ်စနေနေ့ညမှာပဲထားအိမ်ပြီးတော့ဝတ်လိုက်ဝတ်ပြီးတော့သူကမှုရမှာအိတ်လို့မရအောင်တမန်လင်းပေါ်မှာပဲဖြစ်တယ်လို့အိတ်ရမှာလေအဲယံငုံခန်းထဲမှာလည်းမအိတ်နဲ့ဘုရားသခင်ရှိမှဒီတိုင်းပဲစောင့်ချင်အောင်ခေါင်းမရှိဘဲနဲ့ပြီးတယ်လို့ဖြစ်တယ်လို့အိတ်ဘဝပြတ်သွားတော့ပဲကိုယ့်ကိုယ်တဘောထားလိုက်ကိုဝတ်ထားတဲ့အင်းကြီးဝစားအဟောင်းတွေမနေ့ကျရင်ချုပ်ပြီးတော့ရေမျောတာတွေနော်လမ်းစုံလမ်းလေးကောင်မှဖြစ်တာတွေပြုလုပ်လိုက်ပါအဲ့တော့ကိုယ့်ရဲ့အင်းကြီးဘောပြက်ရည်တရားဘယ်လိုခြေရလဲလို့ပြောစနေတက်ရောက်မှတော်တော်များဘောပြက်ရည်တရားခြေခိုင်းပါတယ်ကိုယ့်ရဲ့ဟောင်းနှွေးစုပ်ပြတ်တက်နေတဲ့အင်းကြီးဝစားတွေကိုဝုတ်အိတ်ပါအိတ်တဲ့အခါမှာကိုယ့်အိတ်တဲ့မှုရမှာမဟုတ်ပါဘူးတံပံတလေးပေါ်မှာစောင့်မရှိခေါင်းအောင်မရှိခြင်အောင်မရှိဖြစ်တယ်လို့အိတ်ပါဘောပြက်ပါတယ်ဆိုတော့ဒီမှာစောင့်နေခေါင်းနေမလုပ်နဲ့နော်အော်ပြီးတော့မှမနေ့မိုးလင်းလာတဲ့ခါကြတော့မှပဲကိုယ့်ရဲ့အင်ဂျီဝန်စားတွေကိုအကုန်လုံးချိုးချွတ်ချိတ်နဲ့ထည့်ပြီးွားရင်ကျွန်တော်တို့ရေစီးတန်နဲ့ချောင်းမြောင်းမှာပဲပြည့်ပြည့်လမ်းစုံလမ်းလေးပေါက်မှာပဲပြည့်ပြည့်ပြည့်လို့ရပြီเนาะအဲ့ဒါတော့စနေတက်ရောက်ရောက်တိုင်းရောက်တိုင်းပြုလုပ်တက်ပါတယ်เนาะစနေတက်ရောက်ရောက်တိုင်းရောက်တိုင်းရောက်တိုင်းတက်တက်ပါတယ်ဘဝပြတ်ပါတယ်ဆိုဒီမှာချိန်ကိုက်လို့မနေ့သေးပါကြီးဆိုတော့တေးတော့လေတေးပေါ့ဗျာဘဝပြတ်ရတရားပါဆိုဟိုတယ်မှာတော့အဲ့လိုဘလို့လို့ရပါလဲဘဝပြတ်ပါတယ်ဆိုဟိုတယ်မှာတော့အဲ့နေအဲ့ရကုန်းနေမရဘူးလေရှေ့တော့ကဆိုရင်လမ်းဒီလမ်းလေးကောင်မှာအိတ်ခိုင်းတာနဲ့ဇီယမှာအိတ်ခိုင်းတာနဲ့အဲ့လိုဒီအိတ်ခိုင်းတယ်ဒါတော့မှတချို့ဆရာတွေဆိုဖုံးကြောင်သွားအိတ်ခိုင်းတာမေဒီလာရှင်ကြောင်သွားအိတ်ခိုင်းတာရှိသေးတယ်ကျွန်တော်ကခေတ်ကာလအရာအဲ့ဒီကိုတောင်းမိတ်ခိုင်းတာကိုယ့်အိမ်မှာပဲကိုယ်အိတ်ခိုင်းတာသူများအိမ်မှာသွားအိတ်ရင်အစင်းတိုင်နေရအောင်ပဲကိုယ့်အိမ်မှာပဲကိုယ်အိတ်လို့ပြောတာနော်အဲ့သူကသူချိန်မဲကြိုက်ကြိုက်ဘာပဲကြိုက်ကြိုက်ပေါ့တညတော့လှိမ့်ပိတ်ပြီးတော့ဒုက္ခခံလိုက်ပေါ့နော်ဘဝမှာကြုံတွေ့လာတဲ့ဒုက္ခတွေတက်ဆာလို့ရှိရင်ဒီချင်းကြိုက်တဲ့ဒုက္ခဘာမှမပြောပါတော့ပါဘူးเนาะလမ်းမအိတ်ပါလမ်းမအိတ်လဲကားပေါ်မှာအိတ်လို့မရဘူးเนาะတချို့တွေကရဲတရချိပြီဆိုရင်လည်းလမ်းမေးပါရက်ထိုင်တောက်ရင်လည်းဘဝပြည့်ရဲတရချိတယ်ဘလို့လို့အဆင်ပြေမယ်เนาะအပူနဲ့တော့မကတ်နဲ့တိမ်မဲ့ဆိုမလုံးနဲ့ပေါ့ဗျာဘဝပြည့်ရဲတရဆိုတော့ဒီလိုပဲချိရတယ်လို့ကျွန်တော်တို့ဆရာတွေကသင်ပေးထားတယ်ဆိုတော့အော်တေးပြီဆိုတော့လည်းမလုံနဲ့ပေါ့မလုံလို့ဘာမှမဖြစ်သွားတာကိုတကယ်ကန်ဆိုးလာတဲ့ခါကျရင်အားအရမမြင်တော့ပါဘူးကျွန်တော်အများနဲ့ပြောတဲ့စကားတစ်ခုရှိပါတယ်လူဟာစာတာနဲ့ငတ်တာနဲ့မတူဘူးလို့စကားအသုံးတော့ကတော့စာတာကလည်းတစ်ခုစားချင်တာပဲငတ်တာကလည်းတစ်ခုစားချင်တာပဲဒါပေမဲ့စာနေတဲ့လူတစ်ယောက်နဲ့ငတ်နေတဲ့လူတစ်ယောက်နဲ့ထမင်းတန်ဖိုးနားလည်မှုချင်းကွာတယ်စာနေတဲ့လူကထမင်းတန်ဖိုးသိပ်နားမလည်ဘူးဆိုပေမဲ့ငတ်နေတဲ့လူကတော့ထမင်းတန်ဖိုးနားလည်တယ်ဒုက္ခတကယ်ရောက်တဲ့လူကလောက်ကိုလောက်တယ်เนาะ